When you harness the power of your subconscious mind, you move your life in the direction of your dreams there. မြားစီမှာရှိတဲ့မသိစိတ်ထဲမှာရှိတဲ့စွမ်းအားတချို့မြားရှိတ်သိမ့်ပြီးတော့အသုံးချလိုက်မယ်ဆိုလို့ရှိရင်အောင်မြင်မှုလမ်းကြောင်းပေါ်ကိုသွားနေတဲ့လမ်းကြောင်းပေါ်ကိုအလိုလိုနဲ့ရောက်သွားလိုက်မယ်ဆိုပြီးတော့ Bruce Lipton ဆိုတဲ့ PhD ကပြောခဲ့ရပေါ့။အဲကြောင့်မို့သူပြောတာဒီ subconscious mind မသိစိတ်ကလူရဲ့စိတ်ကို 95% အောင်မှထိန်းချုပ်ထားတယ်သိစိတ်ကကြတော့ 5% ပဲရှိတယ်ပြီးလို့ရှင်အဲကြောင့်မလို့မသိစိတ်ကသိစိတ်ထက်စားလို့ရှင်အစာပေါင်းတန်းချီပြီးတော့ပါဝါပူကြီးရယ်ဆိုပြီးတော့သူတို့ရာပြောခဲ့ရပေါ့သူပါဝင်တချို့ neuro scientist တွေ psychologist တွေကိုရိုင်ကမသိစိတ်နဲ့ပတ်သက်လာပြီဆိုလို့ရှင်အစာနဲ့နေအများကြီးပြုစုခဲ့တယ် article အများကြီးရဲ့ research တွေအများကြီးလုပ်တယ်အဲကြောင့်မလို့ပေါ့နော် folks သူတို့ကဘာကြောင့်အဲ့လိုမျိုးတွေရေးရလဲမသိစိတ်ကတကယ်ပဲလူတွေအတွက်ဘလောက်တောင်မှအဖိုးတန်လဲမသိစိတ်ထက်မှာဘလို့ပါဝါတွေကိန်းကောင်းနေလဲသူတို့ပြောရတာမှန်ခဲ့ရဆိုလို့ရှင်အဲ့မသိစိတ်ထဲကစွမ်းအားတွေကိုထုတ်သွင်းပြီးတော့ 99% သောသူတွေထက်တာလွန်အောင်ကိုယ့်ရဲ့ computer ပြိုင်ဘက်တွေထက်တာလွန်အောင်ဘယ်လိုလုပ်ရမလဲဆိုတဲ့ဟာလေးနဲ့ပတ်သက်ပြီးတော့ဆွေးနွေးကြတာပေါ့နော်အဲ့ဒါဒီအကြောင်းအရာကခင်ဗျားတို့စိတ်ဝင်စားဖို့ကောင်းမယ်လို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ခြေဝေးပြောမိတော့ဆားလိုက်အောင်ကဲဟုတ်ပြီအဲ့ဒါကြောင့်ကျောင်းနေတဲ့အခုမသိစိတ်တွေက power တွေကိုဆွဲထုတ်ပြီးတော့အသုံးပြုတော့မယ်ဆိုလို့ရှိရင်ဒီလိုမျိုးသိစိတ်မသိစိတ် conscious mind and unconscious mind ရဲ့အလုံးလုံးပုံသဘောသဘာဝလေးကိုအခြေခံသိဖို့လိုတယ်အဲ့လိုသိထားတော့မှလည်းခင်ဗျားအနေနဲ့မသိစိတ်တွေက power တွေကိုဆွဲထုတ်နိုင်မှာကဲဟုတ်ပြီအဲ့ဒါကြောင့် conscious mind ဆိုတာပါလေသိစိတ်ဆိုတာဘာကိုပြောရလဲ well သိစိတ်ဆိုတာမျက်စိနားနှာခေါင်းရှာကိုယ်အဲ့လိုမျိုးကွာအာယုံ၅ပါးတချို့ကြောင့်လည်းအာယုံ၆ပါးလို့ပြောတယ်စိတ်ပါပါပေါ့နော်အဲ့ရနေပြီးတော့ခံစားရသိမြင်ရကိုကြုံတွေ့ရမြင်နေရတဲ့ဟာကိုအခုလက်ရှိမှာခံစားလိုက်ရတဲ့အရာမှန်သမျှကိုရာသိစိတ်လို့ခေါ်တယ်။မြန်မျက်စိကမြင်တယ်အတွေးပေါ်တယ်ဒါသည်သိစိတ်ပဲ။နားကကြားတယ်အတွေးပေါ်တယ်ဒါသည်သိစိတ်ပဲ။အဲ့ဟာအကုန်လုံးကျွန်တော် conscious mind သိစိတ်လို့ခေါ်တယ်။ရှင်းရှင်းလေးဟုတ်တယ်နော်။သိစိတ်ကကြောင့်ရှင်းရှင်းလေးဒါပေမဲ့ unconscious mind မသိစိတ်အကြောင်းပြောမယ်ဆိုလို့ရှိရင်တော့အရင်ရှုပ်ထွေးရလုံးဝ whole new different story okay အဲကြောင့်မသိစိတ်ဆိုတာပါလဲ well မသိစိတ်ထဲမှာဘာတွေပါလဲဆိုတော့ခင်ဗျငငယ်လေးတည်းကနေပြီးတော့အခုအသက်အရွယ်ထိကြုံတွေ့ခဲ့ရတဲ့မှတ်ဉာဏ်တွေအတွေ့အကြုံတွေသင်ခန်းစာတွေနာကျင်မှုတွေပျော်ရွှင်မှုတွေအကုန်လုံးပါဝင်တယ်မြန်မာလူပုံကိုင်ပုံပြောပုံဆိုပုံတွေးပုံခေါ်ပုံစိတ်ခံစားချက်ပတ်တန်လေးတွေမြန်မာဆုံးဖြတ်နိုင်စွမ်းတွေခင်ဗျားရဲ့တွေးတော့နိုင်စွမ်းတွေပြဿနာကိုရင်ဆိုင်တဲ့ဟာမျိုးတွေဟိုအဲ့လိုမျိုး intuition တွေဟို reasonable thinking တွေ you name it okay အကုန်လုံးအကုန်လုံးမသိစိတ်ထဲမှာပါတယ်မသိစိတ်ကခင်ဗျားကိုလုံးဝရောင်ပြန်ဟတ်နေရဲ့အဲ့လိုမျိုးဟာမျိုးတွေအပါဝင်နောက်ထပ်ဘာမျိုးတွေပါသေးလဲဆိုတော့ခင်ဗျားထမင်းစားရမျိုးတွေသိရမလားသွားတိုက်တာမျိုးတွေစပိန်နေတာဆိုင်ငယ်စီးတာကားမောင်းတာအဲ့လိုအတက်ပညာတွေအကုန်လုံးကလည်းဒီမသိစိတ်ထဲမှာပဲလုံးဝတူလောင်နေတယ်ခင်ဗျားဒီနေ့ဒီအချိန်မှာဒီလိုလူမျိုးဒီလိုစိတ်ဓာတ်မျိုးနဲ့ဒီလိုခံယူချက်ဒီလိုယုံကြည်ချက်ရှိရဲ့ဆိုတာဒါခင်ဗျားရဲ့မသိစိတ်မှာကြုံတွေ့ခဲ့ရတဲ့အရာတွေကြောင့်ဆိုတာလုံးဝနားလည်ဖို့လိုတယ်အကြောင်းမလို့သိစိတ်မသိစိတ်ကဘယ်လိုမျိုးလဲဆိုတော့သိစိတ်ကကြတော့ရေခဲတောင်ကြီးပေါ့ကွာလုံးဝအကြီးပေါ့ဒါပေမဲ့အဲရေခဲတောင်ကြီးရဲ့အောက်မှာရေခဲတောင်နဲ့အစာပေါင်း3-4စားအပိုကြီးရဲ့မသိစိတ်ကြီးရှိနေလုံးဝအကြီးရှိနေပေါ့နော်အဲမှာခင်ဗျားစီမှာရှိတဲ့အကျင့်လေးတွေခင်ဗျားလုံးပုံကင်ပုံလေးပြောပုံဆိုပုံလေးတွေကဘယ်အလကားလာရဲ့လို့မထင်နဲ့မသိစိတ်ကလာတာခင်ဗျားတခုခုဆိုလို့ရှိရင်သူများမသိတဲ့အရာကိုသိနေရမျိုးရှိရဲ့ဒါပေမဲ့သူများသိတဲ့အရာမျိုးကြတော့မသိတာမျိုးရှိခင်ဗျားသင်လို့လွယ်ကူတဲ့အရာမျိုးရှိရဲ့ခင်ဗျားသင်လို့မတတ်တဲ့အရာမျိုးရှိခင်ဗျားလုံးနိုင်တာရှိရဲ့မလုံးနိုင်တာရှိရဲ့ခင်ဗျားဒေါသထွက်လာပြီဆိုလို့ရှိရင်ခင်ဗျားဒီလိုတုံ့ပြန်တက်ပေးမယ်တခြားသူရဒီလိုတုံ့ပြန်တာမျိုးရှိရဲ့အဲ့လိုမျိုးဘောင်းဆောင်အဲ့လိုအကျင့်အဲ့လိုကာရီဒရာလေးအကုန်လုံးကဘယ်ကလာလဲဆိုလို့ရှင်ဒီ unconscious mind မသိစိတ်ကပဲလာတယ်မသိစိတ်တည်ခမားပဲမြားရဲ့ 95% မြားရဲ့အတွေ့မြားရဲ့စိတ်ကို 95% လောက်ထိန်းချုပ်ထားရဲဆိုတော့သဘောတဘာဝကိုကျွန်တော်တွေသိဖို့လိုရဲပေါ့နော်အဲ့တော့အခုအဲ့ရသိစိတ်မသိစိတ်ဆိုတာပါလဲသူတို့ရဘယ်လိုအလုပ်လုပ်လဲဒီစီမှာအခြေခံသဘောလေးမြင်မယ်လို့တင်တယ် alright ဘတ်တူလေးကိုသွားရအောင်ဘတ်တူမှာကျတော့ဘာကိုပြောမလဲဆိုတော့ဒီလိုမျိုးမသိစိတ်ကလူတွေအောင်မြင်မှုကြာရှုံးမှုမှာဘာကြောင့်ဒါရဲ့အချိုးကျနေရလဲခုနကျွန်တော်ပြောခဲ့ရလေမသိစိတ်ကလူတွေနဲ့လူတွေရဲ့စိတ်ကို 95% အောင်ထိန်းချုပ်ထားတယ်ဒီလိုမျိုးပဲလူတွေရဲ့အောင်မြင်မှုကြာရှုံးမှုကလည်းမသိစိတ်နဲ့ဒါရိုက်ဆက်ဆိုင်လဲဆိုတဲ့ဟာလေးကိုကျွန်တော်ရှင်းပြမှာကဲအဲ့ဒါဘာကြောင့်လဲဆိုတော့ let me break it down for you okay အဲ့တော့ကျွန်တော်လက်ထက်မှာဖုန်းရှိရဒီဖုန်းထဲမှာ application တွေရှိရ software တွေရှိရဟုတ်ပြီနော်ကွန်ပျူတာမှာပဲဖြစ်ဖြစ်ပေါ့အဲ့တော့အဲ့ application တွေ software တွေရုပ်လုံးပေါ်လာဖို့အတွက်ဆိုလို့ရှိရင်ကျွန်တော်ဘာလုပ်ရလဲ code တွေရေးရတယ်အဲ့ကြောင့်အဲ့ code တွေရေးလိုက်တော့မှပဲအဲ့ကောင်တွေက application တွေကဖြစ်လာပါတော့เนาะဒါပေမဲ့တခုရှိတာတချို့ application တွေအရင်သုံးလို့ကောင်းပြီးတော့တချို့ application တွေတချို့ software တွေလုံးဝသုံးလို့အဆင်မပြေတာမျိုးရှိတယ်အဲ့ကြောင့်မို့အရင်သုံးလို့ကောင်းတဲ့ application တွေ software တွေကိုကြည့်လိုက်ပြီဆိုလို့ရှိရင်သူတို့နောက်ွယ်မှာကုတ်ကိုရေးရတာစနစ်တကျရေးရတယ်ကောင်းကောင်းမွန်မွန်ရေးရတယ်ဆိုလို့ရှိရင်အဲ့ဒီ application အရင်သုံးလို့ကောင်းတဲ့ user friendly ဖြစ်တယ်မ
bug တွေမရှိဘူး error တွေမရှိဘူးအရင်သုံးရတာအဆင်ပြေအဲကြောင့်မလို့သူက software ကောင်းတယ် application ကောင်းတယ်ဖြစ်နေတာအဲ့လိုပဲဆိုးတဲ့ application တွေ software ဆိုရတယ်အဲ့လိုပဲသူတို့စရေးတဲ့အချိန်မှာကုတ်စရေးတဲ့အချိန်မှာကောင်းကောင်းမွန်မွန်မရေးတော့ဘူးကောင်းကောင်းမွန်မွန်စနစ်တကျမတိဆောက်ထားအောင်ဆိုလို့ရှိရင်ထွက်လာတဲ့ software application ကလည်းဆိုးရတဲ့ application တွေဖြစ်နေမှာပဲလူတွေမှာလည်းအဲ့လိုပဲလူတွေရဲ့အောင်မြင်မှုကြာရှင်းမှုကြာရှုံးမှုနဲ့ဆိုလို့ရှိရင်လည်းအဲ့ software အဲ့ခုတ်ရေးတဲ့အတိုင်းပဲတစ်ခါလေမှာကတချို့သူတွေအရင်အောင်မြင်တယ်တနေပြီးနေကောင်းတဲ့သူတွေဖြစ်လာတယ်စိတ်ပိုင်းဆိုင်ရာအရောရုပ်ပိုင်းဆိုင်ရာအရောပို့ပို့ပြီးလှလာတယ်ပို့ပို့ပြီးတော်လာတယ် relationship တွေမှာအောင်မြင်တယ်စီးပွားရေးမှာအောင်မြင်တယ်အဲ့လိုလူမျိုးတွေကြီးလိုက်ပြီဆိုလို့ရှိရင်သူတို့ရဲ့ unconscious mind မသိစိတ်ထဲမှာရေးခံထားတဲ့ကုတ်တွေကအရင်ကောင်းနေတာမျိုးဖြစ်တယ်သူတို့ရဲ့ဆုံးဖြတ်ချက်ကိုမမှန်ကန်ကန်ချနိုင်တယ်စွန့်စားရဲလိုတဲ့တတိရှိရဲပြီးလို့ရှိရင်လွတ်လပ်ပေါ်ပါတယ်ဟိုကွာအမြင်နေစမ်းသက်တဲ့အရာရာကိုဖွင့်ထားတယ်စိတ်ပိုင်းဆိုင်ရာကိုတတ်မိုးထားတယ် relationship တွေကိုတတ်မိုးထားတယ်သူတို့ရဲ့မသိစိတ်အတွင်းစိတ်ထဲမှာရှိနေတဲ့ခုတ်တွေကစနစ်တကျဖြစ်ပြီးတော့အကောင်ဆုံးဖြစ်နေတဲ့အတွက်ကြောင့်လက်ရှိမှာသူတို့အောင်မြင်တဲ့သူတွေဖြစ်နေတာမျိုးကြီးတွားပြီးတော့တွေ့ရတယ်ပေါ့နော်တခါတည်းမှာသူတို့ရေးခံထားတဲ့ကုတ်တွေဆိုတာဟိုသူတို့ရဲ့ပုံဝင်ကြံသူတို့ချစ်ပေးတာပဲပြင်ငယ်တော့မှကလေးကိုအလေးစားစားစစ်ဆန်ပေးတာအချစ်နဲ့မေတ္တာတရားကိုသဘောထားဟိုမေတ္တာတရားနဲ့ရင်းနှီးအောင်အဖေမေကတေချာကယူဆိုင်တာပါညာပုံဝင်ကြံကောင်းမှကြီးပြင်းရအဲ့လိုအကြောင်းအရာမျိုးကြီးကြောင့်လည်းသူတို့မှာရေးခံထားတဲ့ကုတ်တွေကကောင်းနေပြီးတော့ယခုလက်ရှိမှာကောင်းနေတဲ့သူအောင်မြင်တဲ့သူဖြစ်နေတာမျိုးလည်းရှိရပေါ့နော်ဒါပေမဲ့တစ်ဖက်မှာသူတို့နဲ့ opposite မအောင်မြင်တဲ့သူရှိရအကြုံနေတဲ့သူရှိရအရာရာမှာအဆင်မပြေနေတဲ့သူမျိုးတွေရှိရအဲ့လိုမျိုးလူမျိုးရဲ့ခုတ်သူရဲ့မသိစိတ် unconscious mind တွေကိုဝင်ကြည့်လိုက်မယ်ဆိုလို့ရှိရင်လည်းသူရဲ့ရေးခံထားတဲ့ကုတ်တွေကဘယ်လိုမျိုးဖြစ်နေလဲဆိုတော့တလဲတချော်ရဖြစ်နေတာမျိုးရှိရသူရဲ့မသိစိတ်ထဲမှာရှိနေတဲ့ခံယူချက်တွေတည်ရမလားတွေးဖို့ခေါ်ပုံတွေပြောပုံဆိုပုံတွေလုပ်ပုံကင်ပုံတွေသူတို့အကြောက်တရားကိုဘယ်လိုရင်ဆိုင်နေသူတို့ဆုံးဖြတ်ချက်တွေဘယ်လိုချနေလဲအဲ့ရဲ့မသိစိတ်ထဲမှာကိန်းအောင်းနေတဲ့အရာတွေကိုပြန်ကြည့်လိုက်ပြီဆိုလို့ရှိရင်လည်းအဲ့မှာ error တွေတက်ပြီးတော့အစီအစဉ်တကျမဖြစ်နေတာမျိုးရှိရဘာကြောင့်အဲ့လိုမျိုးမဖြစ်နေလဲဆိုတော့တချို့ကြတော့အဲ့လိုမျိုး abuse ဆန်တဲ့ဟိုမိဘရင်နဲ့ကြုံတွေ့ခဲ့ရမျိုးရှိရယ်ပတ်ဝန်းကျင်မကောင်းတာမျိုးရှိရယ်ငယ်ဘဝမှာ trauma ကြီးကြုံခဲ့ရမျိုးရှိရယ်အဲ့လိုမျိုးအတွေ့အကြုံတွေစုပြီးမသိစိတ်ထဲမှာကိန်းအောင်နေတဲ့အတွက်ကြောင့်သူတို့ရေးခံလိုက်ရတဲ့ကုတ်သူတို့ရဲ့ဒီမသိစိတ်ထဲမှာရှိနေတဲ့အရာတွေအကုန်လုံးကကမောက်ကမားဖြစ်ပြီးတော့သူတို့ရဲ့တွေးခေါ်ပုံတွေဟို cognitive ability ထိတာမျိုးရယ်အဲ့လိုမျိုးဖြစ်ပြီးတော့ယခုလက်ရှိမှာကြာရှုံးနေတဲ့သူမျိုးတွေဖြစ်နေတာမျိုးရှိရယ်ပေါ့နော်အဲ့လိုမျိုးတွေးကြည့်လိုက်ပြီးဆိုလို့ရှိရင်ဒီမျိုးမသိစိတ်ကဘလောက်တောင်မှအရေးပါလဲလူတယောက်ရဲ့အောင်မြင်မှုမအောင်မြင်မှုမှာမသိစိတ်ရဲ့အခန်းကဏ္ဍကဘလောက်တောင်အရေးပါလဲဆိုတဲ့ဟာကိုမျက်စိထဲမှာမြင်လို့ရတယ်ဟုတ်တယ်မလားကဲအဲ့တော့ folks များအဲ့ software တခုမကောင်းအဲ့ application တခုမကောင်းဆိုလို့ရှင်ဘာလုပ်ရလဲအဲ့လိုမျိုးသူတို့တီထွင်လိုက်တဲ့ developer ကမကောင်းတဲ့ software မကောင်းတဲ့ code တွေနေရာကိုပြင်ပြင်ပြီးတော့ကောင်းတဲ့အရာတွေနဲ့အစားထိုးလိုက်တယ်ဆိုလို့ရှင်အဲ့ software ကောင်းသွားအဲ့ application ပြန်သုံးလို့ကောင်းသွားတယ်ဟုတ်တယ်မလားလူတွေမှလည်းအဲ့လိုပဲအဲ့မကောင်းတဲ့သူတယောက်ကြာရှုံးတဲ့သူတယောက်ကောင်းတဲ့သူဖြစ်ချင်တယ်အောင်မြင်တဲ့သူဖြစ်ချင်တယ်ဆိုရင်ကျွန်တော်ဘာလုပ်ရလဲသူတို့ရဲ့ unconscious mind မသိစိတ်ထဲမှာရှိနေတဲ့အရာသူစောက်တလွဲတွေးနေတဲ့အရာသူတို့ရဲ့ခံယူချက်မကောင်းတဲ့ဟာကြီးယုံကြည်တာမကောင်းတဲ့ဟာကြီးကိုပြန်ပြင်ပေးလိုက်တယ်မသိစိတ်ထဲကကိုယ့်ကိုကိုယ်ပြန်ရေးပေးလိုက်တယ်အဲ့လိုမျိုးလုံနိုင်ခဲ့ရဆိုလို့ရှင်သူတို့ရာအောင်မြင်တဲ့သူတွေကောင်းတဲ့သူတွေဖြစ်သွားမှာပေါ့အဓိက mindset ကွာဟုတ်တယ်မလားမသိစိတ်ထဲမှာခံယူထားတဲ့ဟာသူတို့ဟိုပြဿနာဖြေရှင်းပုံတွေဒေါသကိုကင်တွေဖြေရှင်းပုံတွေအဲ့လိုမျိုးဟိုရီမန်းချက်ကိုသွားတဲ့အခါမှာခံယူထားတဲ့ခံယူချက်တွေအဲ့ဟာတွေကိုကောင်းတဲ့ဘက်ကိုဆွဲလွှတ်ပေးလိုက်တယ်ဆိုလို့ရှင်သူတို့ရာလည်းကောင်းတဲ့ software လေးဖြစ်သွားမှာပဲကောင်းတဲ့လူတွေဖြစ်သွားမှာပဲအဲကြောင့်မလို့ကျောင်းလူတွေအတွက်အဲ့မသိစိတ်ကအရေးပါတာပေါ့နော်အဓိက mindset ပဲဟုတ်တယ်မလားမသိစိတ်ထဲမှာအဆင်ပြေရဆိုလို့ရှိရင်အရာရာအဆင်ပြေရအဲကြောင့်မလို့တချို့ psychologist တွေတချို့ therapist တွေ psychoanalysis လုပ်တဲ့လူတွေ psychotherapist တွေအကုန်လုံးကသူတို့ရဲ့လူနာစိတ်ကျန်းမာရေးမကောင်းတဲ့လူနာကိုကုပေးချင်တယ်ဆိုလို့ရှိရင်သူတို့ရဲ့ unconscious mind မသိစိတ်ထဲမှာဘာတွေပြဿနာတက်နေလဲဆိုတဲ့ဟာကိုသူတို့နဲ့စကားပြောရင်အဖြေရှာရင်သူတို့အတွက်ကောင်းတဲ့ solution တွေထုတ်ထုတ်ပေးပြီးတော့အဲ့လိုမျိုးတွေကုပေးရပေါ့နော်ဒါ therapist တွေရဲ့လို့ပဲဟုတ်တယ်မလားကြောက်မမြင်မလို့ထင်တယ်မသိစိတ်ကအရင်အရေးပါတယ်ကဲဟုတ်ပြီ Fox အခု main topic အဲ့လိုမျိုးကိုမသိစိတ်တွေကပါဝါကိုထုတ်ချင်တယ်ကိုရဲ့ကုတ်ကိုကိုကပြင်ချင်တယ်ကိုရေးခံရတဲ့ကုတ်ကိုပြင်ချင်တယ်ကိုကောင်းတဲ့သူဖြစ်ချင်တယ်မသိစိတ်တွေကပါဝါကိုရကြတယ်ဆိုလို့ရှင်ကျွန်တော်ဘာလုပ်ရမလဲ level 1ကျတော့ self awareness ရှိရတယ်တဲ့ကိုကိုကိုသိအောင်အရင်လုပ်ရတယ်မသိတာရော
သိအောင်အရှင်လောက်ရတယ်ကိုမှဘလို့အားနေချက်တွေရှိနေလဲကိုရဲ့အားနေချက်တွေကိုမြင်အောင်ကြည့်ရတယ်အဲကြောင့်ဒါပြောမဲ့တာလွယ်ရ self awareness ရအောင်ဘလို့လောက်ရမလဲ well ရှင်းရှင်းလေး self awareness ရဖို့ဆိုတာလွယ်လွယ်လေးအမှန်တကယ်တမ်းဆိုလို့ရှိရင်အဲ့လောက်မခက်ခဲဘူးအဓိကကငါဒီဘယ်စိတ်ခံစားချက်ကြောင့်ဘယ် emotion ကြောင့်ငါဘလို့မျိုးလှုပ်တဲ့အခြေမျိုးရှိရဲဘယ် emotion ကြောင့်ဘယ် behavior ရှိရဲဘလို့စိတ်ခံစားချက်ပေါ်လာပြီဆိုရှင်ငါဘလို့မျိုးလှုပ်တတ်တယ်ဆိုတဲ့ဟာမျိုးအရင်မြင်အောင်ကြည့်ဖို့လိုတယ်မှတ်ထားပါဦးခင်ဗျအရင်ဒေါသကြီးတတ်တယ်ဒေါသကြီးတတ်တယ်ဆိုလို့ရှင်ဒေါသကြီးရင်ငါဘာလှုပ်တတ်လဲအဲ့လိုမျိုးလုံလိုက်တဲ့အတွက်ကြောင့်ငါဘလို့မျိုးတွေစိုးကျိုးတွေခံစားရလဲငါ့ရဲ့ရှင်မင်းချက်တွေဘလောက်တောင်လွဲဝါးကြီးလဲငါဘလို့မျိုး relationship တွေကိုငါပျက်စီးစေခဲ့လဲအဲ့လိုမျိုးစိုးကျိုးလေးပါတွဲတွဲပြီးတော့ကြည့်ပေးရတယ်ငါလူကြောက်တတ်တယ်ဟုတ်ပြီငါလူကြောက်တတ်တယ်ဆိုရှင်ငါဘာအဲ့လူကြောက်တတ်တယ်ဆိုတဲ့စိတ်ကြောင့်ငါ့ရဲ့အားနည်းချက်ကြောင့်ငါဘလို့မျိုးတွေဆုံးရှုံးရလဲငါအရန်ဝမ်းနေတက်လားငါတခုခုဆိုလို့ရှင်အပြင်းကြီးတက်လားငါ perfectionist ဖြစ်ပြီးတော့အရန်အသေးစိတ်ဆန်ပြီးတော့လိုရခီးရေမရောက်တာလားကို့မှာရှိတဲ့အားနည်းချက်လေးကို self awareness ရအောင်ကိုအရင်တော့ကို unconscious mind မသိစိတ်ထဲမှာမြုံပြီးတော့ရှိနေအရာကိုသိစိတ်ကိုပြန်ပြန်ပေါ်လာအောင်ပြန်ပြန်မြင်လာအောင်ကိုရတခုချင်းစီပြန်ပြီးတော့ train ရတယ်အဲ့လိုမြင်လာပြီဆိုလို့ရှင်ဒါခင်ဗျာ congratulation ခင်ဗျာ level 1အောင်ပြီးသွားပြီဟုတ်ပြီ level 1ပြီးသွားတယ်ဆိုလို့ရှင် level 2လာမယ် self awareness ရပါပြီခင်ဗျာပါခင်ဗျာရဲ့စိုးကျိုးတွေခင်ဗျာတွေ့ပြီအဲ့စိုးကျိုးတွေမကောင်းတဲ့အရာတွေကိုကောင်းအောင်ပြင်ဖို့စိုးကျိုးတွေကိုကောင်းချိုဖြစ်ဖို့အတွက်ဆိုလို့ရှင်ခင်ဗျာအနေနဲ့ဘာလိုအပ်မယ်လို့ထင်လဲမကောင်းတဲ့အရာတွေကောင်းအောင်ပြင်တယ်စိုးကျိုးတွေကောင်းအောင်ပြင်တယ်ဆိုဘာလိုအပ်မယ်လို့ထင်လဲခင်ဗျာပညာလိုတယ်ခင်ဗျာမ knowledge လိုတယ်ဟုတ်တယ်မလားအဲ့ knowledge ရတော့မှပဲခင်ဗျာမကောင်းတဲ့အရာတွေကိုကောင်းအောင်ပြင်နိုင်မယ်ဆိုးတဲ့အရာတွေကိုကောင်းအောင်ပြင်နိုင်မယ် knowledge ရဖို့အတွက်ဆိုလို့ရှင်အကျောင်းအနေနဲ့ရှာလို့ရတဲ့နေရာတွေအများကြီးရှိရဲ့အထူးသဖြင့်စာပေတွေမှာရှိရဲ့ကျော်ဆိုလို့ရှိရင် psychology ကတစင်လေးလိုက်တချို့ရေဘာသာရေးအစုံမအနေကနေလေးလိုက်တချို့ကတော့ philosophy stoic အဲ့ဒါတွေကနေစပြီးလေးလာမျိုးရှိရယ်သူတို့ရဲ့အားနည်းချက်တွေကိုအားသာချက်တွေအဖြစ်ပြောင်းပြီးတော့ super power ရနိုင်အောင်နှီးပေါင်းစုံနဲ့လူတွေစာဖတ်ပြီးတော့ video တွေနားထောင်ပြီးတော့အဲ့လိုမျိုးသူတို့စိတ်ကိုဟိုအပြေရှာတွေးစေမဲ့ဟာငြိမ်းချမ်းစေမဲ့ဟာတွေကိုသူတို့ရဲ့ရှာတတ်ကြတယ်ဟုတ်တယ်မလားဒါသည် knowledge လိုတယ် knowledge လိုပြီး knowledge ရလာပြီခင်ဗျားမအားနည်းချက်လည်းတွေ့ွားပြီအဲ့ဒီဟာကိုပြောင်းလဲမယ် strategy knowledge လည်းရှိသွားပြီဆိုလို့ရှိရင် level 3ကကြတော့ consistent တယ်မဲလို့dresser လုပ်ဖို့လိုတယ်အဲ့ခင်ဗျားမကောင်းတာလည်းသိပြီနီလန်းလည်းသိပြီအဲ့ဟာအချင်းကိုကောင်းတဲ့အချင်းကိုမြဲနေစေခြင်းတယ်ဆိုလို့ရှိရင် level 3နောက်တစ်ဆင့်ကဘာလို့ရလဲဆိုတော့အမြဲလို့စတိုင်းလုပ်ပေးရတယ်မြဲလို့သတိကပ်ပေးရတယ်ငါမှဒီခံစားချက်ရှိရယ်ငါမှဒီလိုအားနည်းချက်ရှိရယ်အဲ့ဒါကိုမပေါ်လာငါအနေနဲ့အမြဲလို့သတိထားပြီးတော့အဲ့ဒါပေါ်လာတိုင်းငါဒီလိုကောင်းအောင်လုပ်မယ်ဆိုတဲ့ဟာမျိုးထက်ခါအချင်းချင်းလေးချင်းတက်တဲ့စိတ်မျိုးကိုကျွန်တော်တွေတွင်းရတယ်အဲ့ဒါတော့မှလည်းအဲ့စီကိုယ်စီမှာအချင်းဖြစ်သွားပြီးတော့ကိုယ့်ရဲ့ unconscious mind မသိစိတ်ထဲမှာတွေ့ကပ်နေတဲ့မကောင်းတဲ့ကုတ်တွေကတဖြည်းဖြည်းနဲ့ပယ်သွားလိုက်မယ်ပေါ့နော်တဖြည်းဖြည်းနဲ့လျှော်နေသွားလိုက်မယ်ခါကြလို့ရှင်လည်းခင်ဗျားမှာ consistent လို့တည်းရပေါ့အဲ့တော့မြင်မယ်လို့ထင်တယ်ကျွန်တော်အဲ့အချက်၃ချက်လို့ချုပ်ပြီးတော့ပြန်ပြောရမယ်ဆိုလို့ရှင် level 1ကကြတော့ self awareness ရအောင်လုပ်ရတယ် self awareness ရဖို့အတွက်ဆိုလို့ရှင်မြန်မာ emotion နဲ့ behavior မြန်မာစိတ်ခံစားချက်နဲ့မြန်မာလုံနိုင်ဟိုစိတ်ခံစားချက်ပေါ်လာပြီဆိုလို့ရှင်လုတ်တက်တဲ့အကျင့်အဲ့ဟာလေးကိုမြင်အောင်ကြည့်အားနည်းချက်ကိုမြင်အောင်ကြည့်နံပါတ်2အချက်ကကြတော့ဘာလဲဆိုတော့အဲ့အားနည်းချက်ကိုအားသာချက်ကိုပြောင်းဖို့အတွက်ဆိုလို့ရှင်ခင်ဗျားမှာ strategy လိုတယ်မြန်မာ knowledge လိုတယ်မြန်မာအသိဉာဏ်လိုအပ်တယ်ပညာလိုအပ်တယ်ပညာဖြည့်ပြီးွားပြီဆိုလို့ရှင်အဲ့ပညာကိုတောက်လျှောက်ပအောင်တောက်လျှောက်ကောင်းနေအောင်ကောင်းတဲ့အကျင့်လေးကိုတောက်လျှောက်ဆွဲနေအောင်ခဏအကျင့်ပအောင် consistent ဖြစ်ဖို့လိုတယ်အဲ့ကြောင့်ပေးချင်တဲ့ point လေးပဲအဲ့တော့မြင်မယ်လို့ထင်တယ်မသိစိတ်ထဲကနေပြီးတော့ power ကိုဆွဲထုတ်တယ်ဆိုတာself awareness ရအောင်လုပ်လိုက်တာပဲတည်စိတ်ဖြစ်ပေါ်အောင်လုပ်လိုက်တာပဲကိုအားနည်းချက်ကိုအားသာချက်အဖြစ်ပြောင်းလဲလိုက်တာပဲဘယ်ကနေစလဲဆိုတော့ self awareness ကပဲစတယ်အဲ့ဒါလေးကို message ရသွားရင်ပဲကျွန်တော်ဂျင်းနေပါပြီဗျအခင်ဗျားရှိရဲ့အားနည်းချက်တွေကိုတစ်ခုပြီးတစ်ခုပြင်ဆင်ပြီးွားခင်ဗျားရဲ့ unconscious mind ထဲမှာကုတ်တွေပြောင်းသွားပြီးွားရဆိုလို့ရှိရင်ခင်ဗျားဘလို့နေရာမှာပဲရောက်ဘလို့နိုင်ငံမှာပဲရောက်ဘလို့ပဲအခြေအနေမပင်ပေးခင်ဗျားအောင်မြင်တဲ့သူဖြစ်ကိုဖြစ်လာမှာပဲဒါကမတိစိတ်ရဲ့ဟိုစွမ်းအားဆိုတာအဲ့ဒါပဲဗျ yeah ဗီဒီယိုလေးနဲ့ပတ်သက်ပြီးတော့နားလည်ဝမ်းမယ်လို့ထင်ပါတယ်ဒီလေးတော့ပါပဲဗီဒီယိုလေးချိန်လေးဆိုလို့ရှိရင် hey hit the like please subscribe okay ကျွန်တော်ဒီလိုမျိုးဗီဒီယိုမျိုးလေးထွက်ဖို့အတွက်ဆိုလို့ရှိရင်မျှော်ရရဲ့ like တစ်ချက် subscribe တစ်ချက်ကကျွန်တော်တို့အရင်ရေးပါတယ်ဗီဒီယိုလေးကို subscribe လုပ်သွားဖို့တိုက်တွန်းမြရစေဗီဒီယိုလေးကတော့ပါပဲနောက်မှပြန်ဆုံးမယ် live streaming နဲ့မကြာခင်လာတော့မယ် yeah အားလုံးပဲ bye bye peace out